ကျွန်တော်ဒီနေ့ဆွေးနွေးပေးချင်တာကတော့ squat ဆိုတာဘာလဲနဲ့ဘာကြောင့်ကလေးတွေကိုသင်ပေးသင့်တာလဲဆိုတဲ့အကြောင်းအရာပါတချို့မိဘတွေကလည်းဒီ squat ဆိုတဲ့ programming အကြောင်းကိုသိထားပြီးသားလူတွေလည်းရှိမယ်တချို့မိဘတွေလည်းမသိထားဘူးတဲ့အရာလည်းရှိမယ်ပေါ့နော်ကျွန်တော်စီကိုကွန်ပျူတာသင်တန်းလာတက်မယ်ဘာတွေသင်လို့ရအောင်လဲကျွန်တော်မေးကြတယ်ကျွန်တော်တော့ဒီကလေးတွေပေါ်မှာတော့ဒီလမ်းညွှန်ပေးရကတော့ squat programming ကိုပဲအကုန်လုံးလမ်းညွှန်ပေးပြတာများတယ်ပေါ့ squat programming အကြောင်းမပြောခင်ကျွန်တော်တို့ရဲ့ကလေးငယ်တွေအကြောင်းကိုနည်းနည်းလောက်စဉ်းစားကြည့်ရအောင်ဗျာ။ကျွန်တော်နဲ့ဒီသူငယ်တန်းလောက်မှာပဲဒီကလေးငယ်တွေအနေနဲ့ကသူတို့ရဲ့ idea တွေနဲ့ဒီ creation တွေကိုထုတ်ပြခွင့်ရကြတယ်ပေါ့။အဲ့ရွယ်မှာကျတော့ကျွန်တော်တို့ကစာရေးလည်းအများကြီးသင်လို့မရသေးဘူး။ဆိုတော့ခါကျတော့သူတို့ ABCD လေးတွေပဲကြက်တယ်ကြပြလေးတွေရွတ်တယ်သူတို့အတန်းထဲမှာပေါ့နော်သူပကြီးလေးဆွဲအဲ့ဒီချိန်နဲ့အဲ့လိုပြောပပအချိန်လေးသူတို့ဖြတ်တန်းကြတယ်သူတို့ရဲ့ idea တွေကိုလည်းအရာကိုဖန်တီးခွင့်ရတဲ့အချိန်လေးတွေဖြစ်ကြတာပေါ့သူတို့ရဲ့ဒီမူဂျိုတန်းလောက်မှာပေါ့နော်ဒါပေမဲ့ဒီဖြည်းဖြည်းနဲ့အတန်းကြီးလာတဲ့အခါမှာသူတို့ရဲ့ idea တွေ creation တွေကိုပေါ်ပြဖို့အတွက်ကိုသူတို့အခွင့်အရေးအရင်နေလာကြတယ်နော်ဘာဖြစ်လို့လဲဆိုတော့ခါကြတော့သူတို့ရဲ့ဘဝကကြောင်းသွားမယ်ဆရာမတင်တာတွေနားထောင်မယ်စံမွဲဖြေမယ်ဒါလည်းပဲသူတို့လုံးနဲ့ချလိုက်ရိုက်နေကြတာအဲ့တော့အတန်းနေကြီးလာတဲ့အခါမှာဒီကလေးတွေအနေနဲ့ကသူတို့ရဲ့ idea တွေ creation တွေကိုဆက်လက်ပြီးပေါ်ပြခွင့်ရတဲ့တယ်ဒါမှသာကလေးတွေအနေနဲ့အထက်တန်းအောင်မြင်ပြီးသွားတဲ့အခါမှာသူတို့ရဲ့ဝါနာကိုသိပြီးတော့မှသူတို့ရဲ့ career ကိုရွေးချယ်နိုင်ရမှာပါအဲ့တော့ဟုတ်ပြီဗျာအဲ့ဆို squat ဆိုတာပါလဲပေါ့squat ဆိုတာကတော့ graphical programming language တစ်ခုဖြစ်ပါတယ် MIT ရဲ့ lifelong kindergarten group ကထုတ်လုပ်ထားတာဖြစ်ပါတယ်ကလေးတွေအနေနဲ့ squash ကိုသုံးချပြီးတော့မှ design တွေဆွဲလို့ရမယ် interactive story တွေ game animation တွေကို own idea နဲ့သူတို့ဖန်တီးလို့ရမယ်ဒါအပြင်သူတို့ရဲ့ project တွေကို squash online community မှာလည်း share လို့ရပါမယ်သူတို့ရဲ့မူဂျိုသူငယ်တဲ့အချိန်တွေတုန်းကလိုပဲသူတို့ရဲ့ creation တွေကိုသူတို့ချပြလို့ရတယ်ကျွန်တော်အနေနဲ့က lifelong kindergarten group ရဲ့အခြေခံမူဖြစ်တဲ့ 4P ပေါ်မှာအခြေခံပြီးတော့မှ squash ကိုသင်ကြားပေးတာဖြစ်ပါတယ်အဲ့တော့ 4P ရဲ့ဆိုလိုရင်းကတော့ဗျာ project passion play peers တို့ဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ကလေးငယ်တွေရဲ့သူတို့ရဲ့ passion အတိုင်းပေါ့နော်project တွေကိုလိစောင့်နိုင်စေဖို့နဲ့တခြားကလေးငယ်တွေနဲ့ပူးပေါင်းဆောင်ရွက်တတ်စေဖို့အတွက်တင်ကြားပေးတာဖြစ်ပါတယ်squash class ကိုကျွန်တော်စီမှာဆိုလို့ရှင်တော့အသက်6နှစ်မှာစပြီးတော့မှတက်ရောက်သင်ကြားနိုင်ပါတယ်သင်တန်းလေးတွေကိုလည်းဖုန်းဆက်ပြီးတော့မှမေးမြန်းနိုင်ပါတယ်ချိန်မရတော့သူများအတွက်လည်း special class လေးကိုလည်းအိမ်နိုင်ရောက်ကျွန်တော်သင်ကြားပေးပါတယ်ကျွန်တော်ကတော့ champion ဖြစ်ပါတယ် coding ဘိုင်းကိုသင်ကြားပေးနေတဲ့ coding instructor တယောက်ဖြစ်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်